မင်္ဂလာပါရှင် VUE မြို့သမီးကန္နာကနေជួសសុបាទဒီတပတ်မှာကတော့ဒီအိန္ဒိယနဲ့မြန်မာနယ်စပ်ကိုကိုရိုင်းသွားရောက်ပြီးတော့အဲ့ဒီမှာရှိနေကြတဲ့ဒီမြန်မာနိုင်ငံကနိုင်ငံရေးစီးရေးပြိပတ်ခါတွေကြောင့်ထွက်ပြေးတင်းရှောင်နေရတဲ့ဒုက္ခသည်တွေရဲ့အခြေအနေတွေကိုကိုရိုင်းသွားရောက်လေ့လာထားတဲ့ချင်းအမျိုးသမီးသူတေတီနှစ်ယောက်ကိုဖိတ်ခေါ်ထားပါတယ်သူတို့ကတော့ဒါအမေရိကန်ပြည်ထောင်စုမှာ public health လို့ခေါ်တဲ့ဒါလူလူအများပြည်သူဆိုင်ရာကျန်းမာရေးကဏ္ဍတွေကိုအထူးပြုပြီးတော့ဗောနော်လေ့လာထားတဲ့သူတွေဖြစ်ပါတယ်ဒီကနေ့သူတို့သွားရောက်ခဲ့တဲ့ခီးစင်နဲ့ပတ်သက်ပြီးတော့သူတို့ဘယ်ယာတွေကိုရှာဖွေတွေ့ရှိခဲ့တယ်လဲသူတို့အနေနဲ့သူတို့ရှာဖွေတွေ့တဲ့အပေါ်မှာဘာတွေဆက်လုပ်သွားမလဲဆိုတာတွေကိုမေးမြန်းသွားမှာဖြစ်ပါတယ်အဲ့တော့ studio မှာရောက်နေတဲ့အမျိုးသမီးနှစ်ဦးကျွန်မကိုအရင်ဆုံးနာမည်လေးတွေမိတ်ဆက်ပေးပါအောင်ရှင့် Yeah, sure. Thank you for having us. ကျွန်မတို့ကိုဖိတ်ခေါ်တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်မနာမည်က Esther ပါပါ Thank you for having us. ကျွန်မကတော့အဘိရှက်ကြပါနမ်တမောပါမင်္ဂလာပါရှင် So basically ဟုတ်ကဲ့ပါရှင်အစတန်ရဲ့အဘိရှက်အပါဝင်ချင်းမျိုးသမီးလူငယ်သူတေတီလေးဦးပါတဲ့အဖွဲ့ကဒီအိန္ဒိယမြန်မာနယ်စပ်မီဇိုရမ်ပြည်နယ်မှာရှိတဲ့ချင်းဒုက္ခသည်တွေရဲ့အခြေအနေတွေကိုသွားပြီးတော့လေ့လာခဲ့တယ်ဆိုတာကိုသိထားပါတယ်။အမျိုးသမီးတွေဘယ်လိုများစုစည်းပြီးတော့ဒီသူတေသနအစဉ်ကစားကိုလုပ်ဖြစ်ခဲ့ကြတာပါလဲရှင့်။So we were contacted by the Chin Association of Maryland director Bu Zhou Tumhong and he was the director of the Maryland ပြည်နယ်ချင်းလူမျိုးများအဖွဲ့ CAM ရဲ့ director Bu Zhou Tumhong ကကျမတို့ဆက်သွယ်လာတယ်လေ။ကျမအေကန်နာမှာအလုပ်လုပ်နေကြတဲ့သူတွေကိုသူကရှာနေတဲ့အချိန်မှာပဲအားလုံးကအမျိုးသမီးတွေကြီးပဲဖြစ်သွားတယ်။ Why all women? ဆိုတော့ဘာကြောင့်များအမျိုးသမီးတွေကြီးဖြစ်သွားတာပါလဲ။ဘာကြောင့်လို့ထင်လဲရှင့် We can say this because women tend to be in healthcare a lot much more than men. ကျမအေကန်နာမှာအမျိုးသမီးတွေကအမျိုးသားတွေထက်ပိုပြီးတော့ပါဝင်လှုပ်ဆောင်နေတာကြောင့်လို့ပြောရမယ်ထင်ပါတယ်။ဒါကြောင့်လဲကျမရေးပိုင်းပါဝင်လှုပ်နေတဲ့သူတွေကို CAM CAM အဖွဲ့ကလိုက်လံပြီးတော့စူးစီးတဲ့အခါမှာအမျိုးသမီးတွေကြီးဖြစ်သွားတာလို့ထင်ပါတယ်။So ဒီလိုသွားရောက်ပြီးတော့သူတေသနာလုပ်တဲ့အခါမှာရောအမျိုးသမီးနဲ့ပတ်သက်ပြီးတော့ဘယ်လိုအခြေအနေတွေရှာဖွေတွေ့ခဲ့ပါလဲရှင့် So there was a lot of issue that is going on within like the women refugee community themselves အမျိုးသမီးဒုက္ခသည်တွေကြားမှာတော့လိုအပ်ချက်တွေကတော့အများကြီးပဲပေါ့ဥပမာပြောရမယ်ဆိုရင်အခြေခံအကျဆုံးဖြစ်တဲ့စားဖို့တောက်ဖို့အတွက်တော့သူတို့မှငွေမရှိကြဘူးငွေမရှိတော့ကျန်းမာရေးစောင့်ရှောက်ဖို့လည်းမတက်နိုင်ကြသလိုတကူရီတန်ရှင်းဖြစ်တဲ့အခြေခံကြတဲ့အမျိုးသမီးလားစင်သုံးပစ္စည်းဆက်ပြားနဲ့ခေါင်းလျှော်ရည်လိုအသေးမှပစ္စည်းတွေဝယ်ဖို့တောင်သူတို့မတတ်နိုင်ကြဘူးလေ How many refugees are လက်ရှိမီဇိုရမ်ပြည်နယ်မှာဒုက္ခသည်ဘယ်နှယောက်လောက်ရှိနေပါပြီလဲအမျိုးသမီးဥယေကဘယ်လောက်ရှိမယ်လို့ခန့်မှန်းပါလဲ So there are roughly around 50,000 refugees and ခမန်းကြီးဒုက္ခသည်ဥယေက5,000ဝန်းကျင်လောက်ရှိတယ်အဲ့ဒီထဲမှာအများစုကအမျိုးသမီးနဲ့ကလေးငယ်တွေပေါ့any significant finding about them ဆိုတော့အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားတွေ့ရှိချက်ဘာတွေရှိပါလဲအရေးကြီးသူတို့အတွက်လိုအပ်ချက်ဘာတွေရှိမလဲရှင့် just as we mentioned recently they don't have pad ဆိုတော့ပြောသားသူတို့ပဲပေါ့နော်အမျိုးသမီးလားစင်သုံးပစ္စည်းတွေမရှိကြဘူးတကူရီတန်ရှင်းရေးအသုံးဆောင်ပစ္စည်းတွေမရှိဘူးဆက်ပြားခေါင်းလျှော်ရည်ကနေအတွင်းကန်အင်ဂျီနဲ့ဘောင်းဘီအစုံအသေးအမွှားလိုအပ်ချက်တွေကလိုအပ်နေတာပေါ့နော် I also heard that there are အခုနောက်ပိုင်းဒုက္ခသည်စခန်းတွေမှာကိုဝင်တွေတွေပုံများလာနေပြီးတော့သူတို့အတွက်ကျန်းမာရေးစောင့်ရှောက်မှုမရဘူးဆိုတာမျိုးလဲကျမတို့ဒီဒုက္ခသည်တွေချားနေပြီးတော့ပြန်ချရတာတွေရှိပါတယ်အဲ့လိုလူတွေနဲ့ရောတွေ့ဖြစ်ခဲ့ပါသေးလားSome of the camps that we visited to will have around 10 to 15 pregnant women. ဟုတ်ပါတယ်။ကျမတို့သွားခဲ့တဲ့ဒုက္ခသည်စခန်းတွေမှာကိုဝေတဲ့တွေကစခန်းတစ်ခုမှာအနည်းဆုံး10ယောက်ကနေ15ယောက်အထိရှိပါတယ်။သူတို့အတွက်အကူအညီတွေလည်းအများကြီးလိုအပ်နေပါတယ်။နီးစပ်ရာဒေသန္တရစခန်းတွေမှာအကူအညီတချို့ရတာရှိပေမဲ့မလုံလောက်ပါဘူး။ကိုဝေတဲ့မှမဟုတ်ပါဘူး။တခြားသောအမျိုးသမီးတွေအတွက်လည်းအခက်အခဲတွေရှိပါတယ်။လူဦးရေတိတ်တဲလာတဲ့အတွက်နေရာထိုင်ခင်းကအစကျက်တဲလာပါတယ်။အမျိုးသမီးတွေအတွက်အကာအကွယ်ဖြစ်စေမဲ့တီးတက်နေရာမရှိတာမျိုးတွေပါ။ I know that မနာလေတာကဒီမီဇိုရမ်အစိုးရကဒုက္ခသည်တွေကိုကူညီပံ့ပိုးပေးနေတာရှိတယ်။ကြိုးစားတယ်ဆိုတာမျိုးကိုလည်းသိထားပါတယ်။ဒီလိုအကူအညီပေးပါလျက်နဲ့ဒီဒုက္ခသည်တွေအတွက်အခုချိန်မှာ
ပို့ပြီးတော့ခက်ခဲလာစေတယ်ဆိုတာကဘာကြောင့်ပါလဲရှင် So Mizoram welcomed them as a brothers and sister. They share everything that they have with them. ဟုတ်ပါတယ်မီဆိုရင်ပြည်သူတွေကတော့ဒုက္ခတွေတွေကိုမိသားစုညီကောင်မောင်နှမတွေလိုမျိုးပဲကြိုဆိုကြတယ်သူတို့မှာရှိတာကိုလည်းမျှဝေသုံးဆွဲပေးကြတယ်ဒါပေမဲ့ခတ်တာကမီဆိုပြည်နယ်ကို၌ကိုကရုန်းကန်နေရတာလေပို့ဆိုးတာကတချို့နေရာတွေမှာဆိုရင်ဒုက္ခတွေဥယေကဒေသခံဥယေထက်တောင်ပိုများနေတယ်အဲ့လိုနေရာတွေမှာဆိုရင်စားနပ်ရိက္ခာနဲ့ကုန်ပစ္စည်းမလုံလောက်တာတွေကဖြစ်လာရော Soပြည်နယ်အနေနဲ့ကုညီပေးပေမဲ့မလုံလောက်ဘူးဆိုတဲ့သဘောနားလည်ပါတယ်ဆိုတော့အခုလိုအချိန်မျိုးမှာဘိုးဆိုးရအနေနဲ့ဒုက္ခတွေတွေကိုကုညီပေးဖို့ကဘလောက်ထိအရေးကြီးတယ်လို့ပြောနိုင်ပါလဲရှင့် It is very important becauseOnly is through the funding that this refugee တိတ်ကိုအရေးကြီးပါတယ်။ဘာကြောင့်လဲဆိုရင်တော့ဒီဒုက္ခသည်တွေအတွက်ကလောလောဆယ်ငွေကြေးထောက်ပံ့မှုရှိမှသာသူတို့ရဲ့အခြေခံနေထိုင်စားသောက်ရေးလိုအပ်ချက်တွေပြည့်လည်မှာပါ။ဒါပေမဲ့လက်ရှိအထောက်အပံ့တွေကနည်းလွန်ပါတယ်။အခုဆိုရင်အလားသိန်းကလာ၄နှစ်ထဲရောက်လာတဲ့အခါဒေသခံတွေရဲ့အကူအညီကအကန့်အသတ်ရှိလာပါတယ်။ပြည်ပရောက်၄၀ရာဆွေမျိုးသားချင်းတွေရဲ့အကူအညီကလည်းကြာတော့ပန်းလာကြတာရှိပါတယ်။ဆိုတော့အခုလိုအချိန်မှာဗဟုအစိုးရရောနိုင်ငံတကာအတိုင်းအဝန်းရောအကူအညီတွေပတ်ပေါင်းစုံကလိုအပ်ပါတယ်။ဘလို့ပုံစံနဲ့ပဲဖြစ်ဖြစ်အမေရိကန်အစိုးရရဲ့အကူအညီလည်းလိုအပ်ပါတယ်။ Yeah, let me go back to the report. So စင်ကာစာနဲ့ပတ်သက်ပြီးတော့တစ်ချက်ပြန်မေးချင်ပါတယ်။အခုလိုဒီဒုက္ခသည်တွေရဲ့ကျန်းမာရေးအခြေအနေလိုအပ်ချက်တွေနဲ့ပတ်သက်ပြီးတော့အစင်ကန်စာထုတ်ပြန်ရတဲ့ရည်ရွယ်ချက်နဲ့ဒီလိုမျိုးဒီအစင်ကန်စာထုတ်ပြန်ဖို့အတွက်ကဘာကြောင့်အရေးကြီးရတာပါလဲ။Health to me is absolutely necessary and important. If you are not healthy, you can't do anything. ဒီမှာကိစ္စဆိုတာကအမတန်မောက်အခြေခံကြာပြီးတော့အရေးကြီးတဲ့ကိစ္စပေါ့နော်။လူတယောက်မကျန်းမာဘူးဆိုရင်ဘာမှမလုပ်နိုင်တော့ဘူး။ကျမတို့အခုလိုနေနေနေရာမှာထိုင်ပြီးစကားပြောနိုင်နေဆိုတာကလည်းကျန်းမာနေလို့ပေါ့နော်။မကျန်းမာဘူးဆိုရင်ဘာမှလုပ်လို့မရဘူး။နောက်တစ်ခုကတော့ကျမကိုယ်တိုင်ငယ်ငယ်ကမလေးရှားနိုင်ငံမှာဒုက္ခသည်ဘဝဖြတ်သန်းခဲ့ပြီးတော့လေဒုက္ခသည်တွေရဲ့အခက်အခဲကိုကောင်းကောင်းနားလည်တယ်။ကျမအနေနဲ့အမေရိကန်ပြည်ထောင်စုမှာအခြေချနေထိုင်ပြီးတဲ့နောက်မှာကိုယ်တက်ကျွမ်းတဲ့ဒီပြည်သူကျန်းမာရေးပညာရေးနဲ့ဒုက္ခသည်တွေအတွက်ဘလို့ကျန်းမာရေးလွဲချက်တွေရှိနေလဲဘလို့အကူအညီတွေလိုအပ်နေလဲဆိုတာကိုကိုယ်တိုင်တွားရောက်လေ့လာဆန်းစစ်ခွင့်ရတာအစဉ်ခံစားတင်ပြခွင့်ရတာကအမတန်ကိုတမှုရှိတယ်And also we hope that this report can bring a recommendation to our governments the NGOs ဒါပြင်အစီအခံစာကနေနိုင်ငံတကာအစိုးရတွေ NGO အဖွဲ့တွေဒေသခံအတိုင်းဝိုင်းနဲ့ပြည်ပရောက်ချင်းလူမျိုးတွေအပါအဝင်နိုင်ငံတကာအတိုင်းအဝန်းအားလုံးကဒီဒုက္ခသည်တွေကိုဘယ်လိုကူညီပေးနိုင်မလဲဆိုတဲ့အကြံပြုချက်တွေကိုတင်ပြနိုင်ဖို့နဲ့လိုအပ်တဲ့အကူအညီတွေရရှိလာဖို့မျှော်လင့်ပါတယ်So now you have recommendations to the international community, to the United States, and also to the host country. အခုဆိုရင်တော့ဒါအမေရိကန်ပြည်ထောင်စုအပါအဝင်နိုင်ငံတကာအတိုင်းဝိုင်းနဲ့အရှေ့အိန္ဒိယနိုင်ငံကိုရောအကြံပြုချက်တွေတင်ပြထားပြီးဆိုတော့ဒါအကြံပြုချက်တွေကတော့အကုန်ထွက်ထားတယ်ပေါ့လေ။ဒါပေမဲ့ဒီနိုင်ငံတကာအတိုင်းဝိုင်းတစ်ခုလုံးအထက်ကိုအဓိကအကြံပြုချက်ဆိုရင်ဘာဖြစ်မလဲရှင့် so there is a lack of vaccinations in camp so we would advocate we want လက်တလောဒုက္ခသည်တွေအတွက်လိုအပ်နေတဲ့ကာကွယ်ဆေးမရတာတွေရှိနေတယ်။ဆိုတော့ဒီကမ္ဘာတဝန်ကာကွယ်ဆေးရရှိရေးအတွက်မဟာမိတ်အဖွဲ့ GAVI အနေနဲ့မြန်မာနိုင်ငံက CDM ဆရာဝန်တွေစစ်ကောင်စီစန့်ကျင်ရေးတော်လှန်နေတဲ့သူတွေနဲ့လက်တွဲပြီးတော့ဒုက္ခသည်တွေအတွက်လိုအပ်တဲ့ကာကွယ်ဆေးရရှိဖို့အတွက်နိုင်ငံတကာအတိုင်းအဝန်ကနေပြီးဝိုင်းဝန်းကူညီပေးစီချင်ပါတယ်။So what would be the next step? Are you guys going to follow up on this? Okay, ba. အခုချိန်မှာဒါဒုက္ခသည်တွေရှိတဲ့နေရာတွေကိုကိုယ်တိုင်သွားရောက်ပြီးတော့လေ့လာသုတေသနလည်းလုပ်ခဲ့ပြီးအစင်ခံစာလည်းထုတ်ပြန်ပြီးတော့ဒါဒီနိုင်ငံတကာမိသားစုနိုင်ငံတကာအတိုင်းအဝန်းတွေကိုလည်းဒီပြန်လည်တင်ပြတာတွေလုပ်နေတယ်ဆိုတဲ့အခါကျတော့ဒါတွေပြီးသွားလို့ရှိရင်နောက်တစ်ဆင့်အနေနဲ့ရောဘာတွေဆက်လုပ်သွားအောင်မလဲရှင့် Yes, we will continue to advocate for this and also expand our research. The Chin Association of Maryland camp. ဒုက္ခသည်တွေလိုအပ်တဲ့အကူအညီတွေရအောင်စီရင်လှုပ်ဆောင်တာတွေကျမတို့ဆက်လုပ်သွားပါပါ။တစ်ချိန်တည်းမှာလည်းနောက်ထပ်လေ့လာဆန်းစစ်တင်ပြတာတွေတိုးချက်လုပ်သွားပါမယ်။ Maryland ပြည်နယ်ချင်းလူမျိုးအဖွဲ့ CAM camp အနေနဲ့အခုကျမတို့သွားခဲ့လုပ်ခဲ့သလိုမျိုးနောက်ထပ်လေ့လာသုတေသနလုပ်သူတွေအလုပ်သင်တွေကိုလာမဲ့လာပိုင်းတွေအတွင်းနေဆက်ကိုထပ်မံဆင်လွတ်တာသူတွေသလားတိုးချဲ့လှုပ်ဆောင်တာတွေဆက်လုပ်သွားမှာပါ Thank you so much for taking your time for this interview ကျေးဇူးအများကြီးတင်ပါတယ်အခုလို VOE Studio ရဲ့ထိတ်လာပြီးတော့မြို့သမီးကဏ္ဍမှာလည်းပါဝင်ဆွေးနွေးပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်